စကလီကတော့ကာလိုလိုင်းဆွဲမင်းကလေးကအိမ်မှာလက်ဖိုးတက်ဆွဲကင်းကိုဆော့နေခဲ့ပြီးတော့သူမရဲ့အတင်းဖော်ကအပြင်မှာစွန်ပြီးယောကဖြစ်ပွားနေတယ်လို့ရုပ်ပြရဲ့ပြောလာခဲ့ပါတယ်။ကာလိုလိုင်းကသူ့ရဲ့အတင်းဖော်နောက်ပြောင်နေတယ်လို့ထင်နေခဲ့ပေမယ့်သူမရဲ့နှက်ချကိုချွတ်လိုက်တဲ့အခါမှာတော့အပြင်မှာအချက်ပြတဲ့အချက်ကြီးကိုကြားလိုက်ရပါတယ်။သူမကကလန်ကာကိုဆွဲဖွှင့်လိုက်ပြီးစည်ဟေးဟေးသင်းပြတ်သွားတာကိုလဲတွေ့ရပါတယ်။ကင်းကလက်တွေ့ဖြစ်လာနေခဲ့တာပါ ကလူလိုက်ဟာအမဖြစ်သူဂျိုးရဲ့တကားကိုချက်ချင်းဖွှင့်လိုက်ပြီးတော့ဒီအချောင်းကိုပြောလိုက်ပေးမယ့်အလုံရှုပ်နေကြတဲ့ဂျိုးကစိတ်ဆိုးသွားခဲ့ပါရင်သူမကဘာကူမှမယုံကြည်ပဲနဲ့သူမရဲ့ညီမဟာသူ့ရဲ့အချင်းကောင်းကိုနောက်ရက်နေတယ်ဆိုပြီးအပြစ်တင်ပါတယ်သူတို့စကားပြောနေတော့မှပဲဂတင်းပေါ်မှာရှိတဲ့ဂျိုးရဲ့ချက်သူကကူးဆက်နေပြီးဆိုတော့သူတို့မတိလိုက်ကြပါဘူးဖြစ်ပြနေတဲ့ဝေးကိုမတီးခင်းမှာပဲစွန်ပြီးဖြစ်သွားတဲ့ချက်သူက ကျိုးရဲ့လဲဘင်းကိုငင်ပါရင်သူတို့ကလည်းချက်ချင်းပဲထိတ်လန့်ပြီးတော့အော်ဟစ်ပါရင်နောက်တော့ကလိုလိုင်းဟာကရင်ပေါ်အများဆုံးခုန်တက်ပြီးစွန်ဘီးရဲ့အမြင်အယုံကိုဆောင်တဲ့ဖုံးကအခမ်းထဲကနေချက်ချင်းထွက်ပြေးပြီးတော့တကားကိုပိတ်ခဲ့ပါလေ။အဲ့ဒီအချိန်မှာကလိုလိုင်းကထူထူရှာစိတ်လုံရှားနေခဲ့ပါလေ။သူမှာကနောက်ဆုံးမှတော့စွန်ဘီးရဲ့လက်တွေကြကြတိုက်ခိုက်နိုင်တော့မှကြောင့်ဖြစ်ပါလေ။ဒါပေမဲ့လည်းသူရဲ့ဘေးမှာရှိတဲ့ကျိုးကရောအရန်ကိုထိတ်လန့်နေခဲ့ပါပြီ။ကလိုလိုင်းဟာစွန်ဘီးရဲ့တကားမှာဖွင့်နိုင်ဘူးလို့ပြောလိုက်ပြီးတော့သူရဲ့အမအားကိုစိတ်မပူဖို့ပြောပါရင်း ဒါပဲပဲလေမမျော်လင့်ထားဘဲနဲ့နောက်ဆက်ကအကြံမှာပဲစွန်ပြီးကတကားဖြတ်ပြီးထွက်လာပါရင်ဒါနေပဲကြောက်လိုက်တဲ့ကြားအောက်ထက်ကိုဆင်းပြရပါရင်ဒါပဲပဲတို့အပြင်ကနေလမ်းကြည့်လိုက်တော့ကလိုလိုင်းဟာစွန်ပြီးဝေလေကားကနေဆင်းမလာနိုင်ဘူးလို့ထင်တဲ့အတွက်ရုတ်တရက်ရရပါရင်စွန်ပြီးကလေကားကနေလိမ့်ချပြီးတော့အလေပင်ကျိုးသွားတာကိုတွေ့ရပါရင်ဒါပဲပဲအများဆုံးမတ်တက်ပြန်ရက်ပြီးပုံမှန်ပြန်ဖြစ်သွားပါရင်ဒီကြောက်စရာကောင်းတဲ့မြင်ကွင်းကတို့ကိုခဏတော့မယက်ရဲဖြစ်စေခဲ့ပါပြီ ဒါပေမဲ့နေရာတိုင်းမှာစွန့်ပြီးဝင်နေတဲ့မြို့တခုလုံးကပြိုလဲနေခဲ့ပြီးတော့လမ်းမကလည်းပို့ပြီးအန်ဒီရဲ့မြားနေလိမ့်မယ်လို့သူတို့ကမှပြောလင့်ထားခဲ့ပါ우 ကံကောင်းတာကြတော့စွန်ဘီဝေဟာအမြန်ရွေးလျားနိုင်ရှင်းမှရှိပဲနဲ့ဒါဝေါကင်းဒက်ဆက်ကားတဲ့ကဆက်ကောင်ဝင်တဲ့ပို့တူပါတယ်စွန်ဘီကိင်းဝင်တဲ့ရုပ်ရှင်ကိုဝါသနာပါတဲ့လူတစ်ယောက်အနေနဲ့ကာလိုလိုင်းကတော့စွန်ဘီအမြาสူရင်မကူနိုင်ဘူးလို့ကြောက်ချက်ချပြပါတယ်ဒါကြောင့်သူတို့လောက်ရမှာကအသက်ရှင်တဲ့သူအတွက်လီဒဇင်းရှာပြီးဘာမင်ကမ်တူမြောင်အောက်ကနေထွက်ပြေးဖို့ကစွန်ဘီတိုက်ခိုက်မှုကိုရှောင်ရှားဖို့အတွက်ပြီးပြည့်စုံတဲ့နီလန်းတစ်ခုဖြစ်လိုက်မယ်လို့ယူဆပါတယ်ကံကောင်းပြီးတော့ဂျိုးဟာတူမိုက်ရေးဆာဟောက်မှာလီဒဇင်းရှိတာကြောင့်တင်ပေါ်ခြင်းကိုတွားခဲ့ပြီးတော့အနေရောင်လေးကြီးကိုတွေ့ရပါတယ် ဒါပေမဲ့သူတို့အခန့်တဲကိုရောက်တဲ့အခါမှာတော့ကျိုးရည်ကြီးစားဟောင်းနဲ့လက်ရှိကြီးစားကအဲ့ဒီမှာရှိနေပါရင်ဒါပေမဲ့သူမဟာစွန်ဘီအဖြစ်ပြောင်းလဲနေခဲ့ပြီးတော့သူတို့ရဲ့အနောက်ကိုလိုက်ပါရင်စွန်ဘီကလိုက်ဖမ်းတဲ့အခါမှာတော့ပဲ့ပိုင်းစီကိုပြေးခဲကြပြိမဲ့သူတို့အဆုံးကိုရောက်နေခဲ့ပြီးစွန်ဘီကိုတိုက်ခိုက်ဖို့ကလွဲလို့ရွေးရှည်စရာမရှိပါဘူးကာလူလိုက်ဟာစွန်ဘီကိန်းကြွမ်းကျင်သူဖြစ်ပင်မဲ့လည်းတကယ်စွန်ဘီရဲ့ရင်ဆိုင်ရတဲ့အခါမှာတော့အနိုင်ငယ်တုံဆိုင်နေပါလိမ့်ဒီမှာကနောက်ဆုံးမှကြောက်ရွံ့မှုကိုကြော်လွားပြီးတော့စွန်ဘီကိုဓားနဲ့ထိုးနိုင်ခဲ့ပြီးအရေးကြီးတဲ့နေရာကိုလွတ်တော့ပါလိမ့် ဒါပေမဲ့စွန်ပီးကိုဒါနဲ့ထိုးလိုက်ရတဲ့ခန်းစားချက်ကဂျင်းတ်စရာကောင်းလောက်ပါရဲ့အဲ့ဒီနောက်တစ်တာ6နဲ့ပြောင်းပြီးတော့စွန်ပီးရဲ့ခေါင်းကိုရိုက်လိုက်ပြီမဲ့လေအချိုးတည့်ရမှုကရှိပုံလည်းမရပါဘူး ကျိုဟာသူမကိုတိုက်ခိုက်ဖို့အဆက်မပြတ်တိုက်သွင်းနေပြီးကာလိုလိုင်းကလည်းအစီစဉ်တစ်ခုချမှတ်ပါပြီ။သူမရဲ့အဆက်မပြတ်လုံဆောင်မှုအောက်မှာကျိုးရဲ့တိုက်ခိုက်မှုတိုင်းကအရေးကြီးတဲ့ထိုးနှက်ချက်ဖြစ်ပါり။နောက်ဆုံးမှာတော့ကာလိုလိုင်းရဲ့တက်တီးလီဒါးတချောင်းကိုယူလိုက်ပြီးစွန်ပြီးရဲ့နှလုံးသားကိုထိုးလိုက်ပါရင်သူတို့ရဲ့နှလုံးကအားနည်းချက်ရှိနေဆိုတော့ကိုတိလီရပါり။ဒါပေမဲ့ကျိုးကတော့တဆုံတယောက်ကိုတတ်လိုက်မှုအတွေ့အပြည့်ရှိတယ်လို့ခံစားနေရပြီးရဲဝေကသူမကိုဖမ်းဆီးတာထောင်ချမစွန့်နေခဲ့ပါပြီ။တိတဲ့လူကစွန်ပြီးဖြစ်နေလို့ရဲဝေကလည်းချူဆိုင်မှာမဟုတ်ဘူးလို့ကာလိုလိုင်းကရောအာမခံတယ် မဲကျိုးကတော့မရပဲသူမဘာတားရဲကိုတော့တွားပြောဖို့ထွက်သွားခဲ့ပါလိမ့်ဒါပေမဲ့ကျိုးရင်းခန်းကိုရောက်တဲ့အခါမှာတော့စွန်ပြီးဝေပြည့်နေတာကိုတွေ့လိုက်ရပါရင်ရဲဝေကလည်းစွန်ပြီးအဖြစ်ပြောင်းလဲသွားကြပြီဖြစ်ပါလိမ့်ကျိုးကိုတွေ့တာနဲ့စွန်ပြီးဝေကသူမစီကိုတပိပြိနဲ့ရှီးကတ်လာပါပြီကျိုးကလည်းအထိတ်တလန့်နဲ့ လမ်းကြားအပိတ်သေးပြေးဝင်သွားခဲ့ပြီးတော့တက္ကားဖွင့်ဖို့စူးစမ်းပြိမဲ့မအောင်မြင်ပါဘူးအဲ့ဒါနဲ့ပဲရွေးချယ်စရာမရှိလို့အနီးနားကရဲကားထဲမှာပုန်းနေလိုက်ပါလိမ့်ဒါပဲမဲ့ဒီမှာလဲကျလိုက်တဲ့အခါမှာတော့ဒါထဲမှာစွန်ပြီးဖြစ်နေတဲ့အကျဉ်းသားတယောက်ကိုတွေ့လိုက်ရပြီးကံကောင်းတာကအဲ့ဒီစွန်ပြီးဟာလက်ထိတ်ခတ်ခံထားရတာပါ တိလောမဘဟုဆိုတော့ဒီမှာအနေနဲ့ထွက်ပြေးဖို့ခက်ခဲနေမှာတေချပါရည်ဒါပမဲ့လည်းအော်ဖြစ်နေတဲ့စွန်ပြီးနဲ့အတူကားထဲမှာပြေးမိနေခဲ့ပြီးတော့ဒီမှာမလွတ်ရမယ့်မှမတိဖြစ်နေတဲ့အခြေမှပဲကားအချက်ပေးတဲ့ကအပြင်ကနေရုတ်တရက်ထွက်လာပါရည်စွန်ပြီးနဲ့ကားအတန်လာရာဆီကိုအာယုံရောက်သွားတဲ့အတွက်ကျိုးကထွက်ပြေးဖို့အတွက်အခွင့်ရေးယူပါရည်မကြာခင်မှာပဲကားတစ်ခါဖွင့်လာကကာလိုလိုင်းကဒီမှာကိုကဲတင်ဖို့အတွက်ရောက်လာခဲ့ပါရည် ကျိုးကလေးဝန်းတွားခက်ပြီးတော့သူမရဲ့ညီမကယုံကြည်စိတ်ချရတဲ့အကြောင်းတိလိရပါပြီမတွားခင်မှာတော့သူမကိုစစ်အနောက်ရှေ့ဖြစ်စီတဲ့စွန်ပြီးကိုတင်ကားစားပြီးခဲ့သေးပါရင်ဒါပမဲ့သူတို့ထွက်တွားတဲ့အချိန်မှာပဲဒါကကဘာကြီးရဲ့နှီးကုန်းစွာကိုရုတ်တရက်တိလိရပြီးတော့တင့်တော်တဲ့အဝတ်အစားဝတ်ဖို့အတွက်လိုအပ်တယ်လို့တွေးပါရင် ဒါနဲ့ပဲအထေဆိုင်ကိုချက်ချင်းတွားလိုက်ပြီးလက်ရှိအရှိနေနဲ့လိုက်ဖက်တဲ့တရေကုတ်အင်ဂျီလေးကိုရွေးရှယ်ဝတ်ပါလေ။လေပေါ်တက်ခနီးမှာပဲကျိုးရဲ့ချစ်သူကသူ့တို့ကိုလိုက်ဖမ်းပြန်ပြီးတော့တုံဆိုင်ရှင်မရှိပဲသူ့ရဲ့ချစ်သူကိုပန်းအိုးနဲ့ပြက်ပောက်ပြီးအနီရောင်လေးကြီးကိုမောင်းထွက်ခဲ့ကြပါလေ။လေကအမြန်လွှတ်ပြီးတော့ဆွန်မီဝေကကြံခဲ့ကအနေဆုံးတော့သူတို့ကလည်းလုံရှုံ့တွားပါလေ။ကျိုးရဲ့ရီစာဟောင်းကတင်ပေါ်ချင်းကိုအမြန်ပြေးလာပြီးတော့သူမြင်လိုက်ရတာကိုအံ့ဩတွားခဲ့ပါလေ။လေတယ်။မာအတက်ရှင်တဲ့လူနှစ်ယောက်ခိုးလိုက်လာတယ်ဆိုတော့ကိုမတီးပဲနဲ့လေပေါ်ကအလောင်းတွေကိုလွတ်ပြက်ခဲ့ကြပါလေ။ တ ਾਕ ုံမြင်တဲ့အခါမှာတော့ဆန်ဒီနဲ့စတိပ်တို့ကသူတို့ကိုရဲဆဲကျမ်းကြုတ်တဲ့လူတပ်ဓမဝေလို့ထင်ခဲ့ကြပါလိမ့်။သူတို့ကတစ်တာတို့ဝေနဲ့ပြေးထွက်လာကြပြီးတိုက်ခိုက်ဖို့ပြင်ဆင်ပါလေ။ဒုတိယအလောင်းတွေက숨ပြီးဝေဖြစ်တဲ့အချိန်ရှင်းပြလိုက်တော့မှပဲသူတို့ကနားလိုက်မှုလွဲတာကိုဖြရှင်းသွားနိုင်ခဲ့ပြီးတော့အဖွဲဖွဲဖို့သုံးဖြတ်လိုက်ကြပါလေ။ခရီးဆက်ထွက်ခန်းဒီမှာပဲအရှိမားရည်တတာကိတ်တို့ကတွေးလိုက်ရပါလေ။တခြားရွေးရှည်เสียရမှရှိရတဲ့လေဘော်ကလည်းဆင်းပြီးတော့တွန်းဖွှင့်ဖို့လှုပ်လိုက်ကြပါလေ။ သူတို့စူးစမ်းဖွင့်မိပေမဲ့လည်းတခါကရွှေတော်မရွှေ့ပဲနဲ့စွန်ပြီးတွေကလည်းနှီးကပ်လာကြပါတယ်သူတို့ကလေပေါ်အများဆုံးတက်လိုက်ပြီးတော့ရေတခါကိုအတင်းတွန်းဖွင့်ဖို့လေရက်ကိုထဲကိုတုံးလိုက်ကြပါတယ်ကြံကောင်းပြီးတော့အရာအလောက်ကချောမွေ့ဖြစ်သွားခဲ့ပြီးစွန်ပြီးတွေကိုနောက်တစ်ကြိမ်ချန်ထားခဲ့ကြပါတယ်အဲ့ဒီနောက်သူတို့စိတ်ငြိမ်အောင်ကော်ဖီတောက်ကြပြီးတော့ကော်ဖီခွက်အပေါ်ကဓာတ်ပုံကိုကြည့်ကာဂျိုးကသူမရဲ့ရေဆောင်းကိုတတိယသွားခဲ့ပါတယ်သူတို့ပြန်ခေါ်ရှင်းပေးပေမဲ့ရုပ်တရက်ဖြစ်သွားလို့သူတို့ရဲ့ဖုန်းတွေကယူလာဖို့အတွက်အချိန်မရှိပါဘူး အဲ့ရနေပဲဂျိုးကအိမ်ပြန်ပြီးတော့ဖုန်းယူဖို့ဆုံးဖြတ်ပါတယ်။တချိန်တည်းမှာပဲကာလိုလိုင်းကလည်းဂိမ်းကလပ်ခေါင်းဆောင်ကိုခေါ်ပြီးတော့သူ့ရဲ့အရေးအချင်းတွေနဲ့အရာအလုံးကိုပဲလို့မျိုးစီစဉ်ထားတာလဲဆိုတော့ကြွားရှင်တေးပါတယ်။သူတို့ဆွေးနွေးပြီးရနောက်လမ်းခွဲလိုက်ကြပြီးစတိပ်ကဂျိုးနဲ့အတူဂါရှာဖို့တွားပါတယ်။မကြာခင်သူတို့လမ်းပေါ်ရောက်လာကြပြီးစတိပ်ကဂါတစ်ခါကိုတက်တော့တက်တာပဲဖွင့်ပါတယ်။ အဲ့ဒီတော့သူကရုပ်ရှင်ရဲထဲကားလိုပဲဝါယာကျိုးနှောင်းတဲ့ကားဆက်ကိုစသစ်နိုးပါရင်ဒါပဲမဲ့အလုံးမလုံးပဲနဲ့ကားရဲ့နိုးဆက်ကိုပဲမြည်စီခေတာပါအနီးအနားမှာရှိတဲ့စွန်ပြီးပဲကစွန်ဉန်တန်စီကွာအယုံရသွားခဲ့ပေမဲ့လေသူတို့ထွက်ပြေးသွားနိုင်ခဲ့ပြီးတော့ကျိုးရဲ့အင်ကိုဘိတ်ကင်းစွာပြင်ရောက်ကြပါလိမ့်ကျိုးကသူ့ရဲ့ဖုန်းကိုပြင်ရတာနဲ့ရေဆာဟောင်းကိုကြည်ပြောက်ကနေရှာပြီးတော့သူ့ကိုရှာဖို့အတွက်သူ့ရဲ့ညီမကိုအနောက်မှာချန်ခဲ့လိုက်ပါလိမ့်သူတို့အိမ်နီးချင်းရဲ့ကားကိုယူလိုက်ပြီးမောင်းထွက်ခဲ့ကြကကားမောင်းရင်းနဲ့ပဲဖုန်းပြောပြီးတော့ ကြောကားဆွန်မီကိုအတတိမှထားပြီးမြဲနဲ့ဝင်းတိုက်ပြီးတွားပြပါမယ်။ကားကလည်းယက်သွားခဲ့ပြီးတာယာငရက်နေတာကိုတိလဲရပါလေ။သူမကနောက်ပြန်ဆုတ်လိုက်ပြမယ်လေ။မျက်နှာတစ်ခုလုံးဖရဲတိဖြိုရည်စင့်တဲ့လိုမျိုးနဲ့နေရဲသွားခဲ့ရပါပြီ။ဆွန်မီဝယ်နှီးလာတာကြောင့်သူတို့ကထွက်ပြေးလိုက်ရပါလေ။ဒါပေမဲ့လည်းကျိုးရံဖုန်းကအကောင်တွားခဲ့ပြီးသူမရဲ့ရီဆောင်ကိုရှာမတွေ့တော့ဘူး။သူမမျက်ရည်တွေကျလာခဲ့ပြီးတော့စတိဖ်ကကူညီကနေတိတ်ပေးပါလေ။အဲ့ဒီနောက်ဆွန်မီဝယ်ကကားပေါ်တက်ဖို့အတွက်ကျိုးစားနေတော့မှပဲကားနောက်ဖုံးကနေထွက်ပြေးခဲ့ကြပါလေ။ တစ်ဖက်မှာစတော့ကာလိုလိုင်းတို့ကဂိမ်းကလပ်ခေါင်းဆောင်ကပ်နဲ့တွေ့တွားခင်ပါလေတာပဲမဲ့သူမကတော့သူတို့မျော်လင့်ထားတာနဲ့ क्वे ပြပါလေကာလိုလိုင်းဟာကပ်ပြက်ဂိမ်းကစားဆိုင်းယကိုတဘောကြပြီးတော့သူမရဲ့တကယ့်ဘဝမှာ၄နဲ့များစကေးကကြောက်စရာကောင်းလောက်အောင်လာပကြောင်ပြောလိုက်ပါလေတာပဲမဲ့ကပ်ကစွန်ပြီးအကြိုက်ခံထားရတယ်ဆိုတော့ကာလိုလိုင်းမတိတ်ခဲ့ပါဘူးဂျိုနယ်စတိပကိုစောင့်နေတော့မှပဲစွန်ပြီးဝေကဂန်းဆာမှာစုဝေးလာကြပါလေကပ်ကမြင်တဲ့အခါမှာတော့မဆိုင်မတွဘဲသူရဲ့လေးပြက်ဆိုင်းယကိုပြတာပေးခဲ့ပါလေကပ်ဟာများတဆင်းကိုပစ်လိုက်လာနဲ့ကာလိုလိုင်းကမျော်လင့်တကြီးကြည့်နေခဲ့ပါလေ တို့မရဲ့အများပြဆောင်းရင်ကင ्ञ န့်ဖင်းလုံးတဲ့အတွက်ဇွန်ပြီးအုပ်ကောင်တော့မှမထိနိုင်ပါဘူးဒါပေမဲ့လည်းကပ်ကရောဒါဟာများလို့ရဲ့အေးအသွေးကြောင့်ပဲလို့ပြောပါရင်ကပ်ဟာကြွားလုံးထုတ်နေတယ်ဆိုတော့ကိုစန်နီချက်ချင်းတိလိုက်ပေးမယ်လေရွေးရှယ်ဆရာမရှိလို့ပျောက်နေစေဖြစ်တဲ့ဂျိုးနဲ့စတိပတော့မှပါပဲနဲ့လေးအပေါက်တက်ခရပါရင်အချင်းတော်ကြအောင်စောင့်ပြီးမှပဲသူတို့မပါပဲနဲ့ထွက်သွားဖို့အဆုံးဖြတ်လိုက်ပါပြီဒါပေမဲ့အဲ့ဒီအချိန်မှာစန်နီက ကပ်ပြလည်းမောင်းမှာအကြိုက်ခံထားရတဲ့အမတ်တခုကိုတတိထားလိုက်မိပါရင်စွန်ပြီးရပေါင်းများစွာကိုတိုက်ရင်ကနေမတော်ဆအကြိုက်ခံထရတာပါလို့ကပ်ကလည်းပြောပါရင်အဲ့ဒီအပြင်ဒီမကစွန်ပြီးဆက်ကားဝင်လလုံးလောက်ကြိတ်ထားတာကြောင့်ဘရအများစုဟာလေးထဲရောက်တဲ့အချိန်နဲ့အကြိုက်ခံရရုံနဲ့ကူးဆက်ခံရတယ်လို့မဆိုလို့တဲ့အကြောင်းပြောပါရင်ဆန်နီကဒီမပြောတာကိုတော့တဘ်တူဟန်ဆောင်လိုက်ပြီးမယ် တူမရဲ့အမန်တရားကိုလိုအပ်တဲ့တရားဝင်နေခဲ့ပါရင်သူကအခမ်းအတဲ့အ мян ပြေးသွားလိုက်ပြီးတော့ကာလိုလိုင်းကိုသူမြင်ခဲ့တာနဲ့ပြောပြပါတယ်ဒါပေမဲ့ကာလိုလိုင်းကတော့အရန်ကြွမ်းကျင်တဲ့ကပ်ဟာစွန်မီကိုైခံရတယ်ဆိုတာကိုမယုံကြည်ပါဘူးအရင်ကကပ်လိုမျိုးအွန်လိုင်းလေးနဲ့သူများစွာကိုဂျုံတွေ့ခဲ့ဖူးတဲ့အကြောင်းဆန်နီကပြောပါတယ် တူရစကားကိုတက်တေပြဖို့အတွက်ဆန်နီကကက်ပြက်ဂျောဘိုအိတ်ကိုချက်ချင်းဖြွင့်လိုက်ပြီးတော့တူမရ ID ကိုရှာပေးပါလေကက်ကတူမပြောခဲ့တဲ့လူမဟုတ်ဘူးဆိုတော့ကိုတိလိရပါတယ်ကလုလိုင်းကဒါကိုမယုံနိုင်ဖြစ်သွားခဲ့ပြီးတော့တက်တေအထောက်အထောက်နဲ့ကက်ကိုရင်ဆိုင်ခဲ့ပါတယ်ကက်ကလည်းတူမဟာတကက်ဂိန်းကလတ်ရဲ့ခေါင်းဆောင်မဟုတ်တဲ့အကြောင်းဝန်ခံပြီးတော့ဂျောဘိုအိတ်ကလည်းလမ်းမှာကောက်ရလာတာဖြစ်ပါတယ်ဒါပေမဲ့သူတို့မတုံ့ပြန်နိုင်ခင်မှာပဲကက်ကစွန်ပြီးဖြစ်သွားခဲ့ပြီးတော့သူတို့ကိုတိုက်ခိုက်ပြန်ပါတယ်ဆန်နီကရောအမြတ်အထဲကြာသွားခဲ့ပြီးကလုလိုင်းကလည်းစွန်ပြီးတူရတိုက်ခိုက်မှုပြန်မှဖြစ်လာခဲ့ပါတယ် လီရဲ့အမိုးပေါ်တက်ဖို့အတွက်တူမကပြပြတားရွေးရှဲခဲ့ပြီးမဲ့စွန်ပြီးကအနောက်ကနေလိုက်လာမယ်လို့မထင်ခဲ့ပါဘူး။ကန်ကောင်းပြီးတော့တူမရဲ့အမးကအဲ့ဒီမှာရှိနေလို့စွန်ပြီးရပောင်းကိုပစ်နိုင်ခဲ့ပြီးဒရွတ်ထွက်ပြီးတော့ပို့ပြီးတိုက်ခိုက်ခဲ့ပါរី။အရေးကြီးတဲ့အခိုက်အတန့်မှာပဲကန်လိုိုင်းကနောက်ထပ်အမးတစ်စင်းကိုပစ်ခဲ့ပြီးတော့စွန်ပြီးရဲ့အနေလုံးကိုမှန်တော့ခဲ့ရပါလိမ့်။ အဲ့ဒီနော်ဆန်နီကိုလီအပေါ်ပြန်ဆွဲတင်ကာဂျိုးနဲ့စတိဖ်ကလည်းယောက်လာခဲ့ပါလေသူတို့လီကိုအမြင်ဆက်နိုးလိုက်ကြပြီးတော့စွန်ပြီးပဲနှီးလာတဲ့အနေအထားကနေထွက်ခွာခဲ့ကြပါတယ်ဒါပဲမဲ့ဟိုတယ်တခုကိုဖြတ်သွားတဲ့အခါမှာတော့စတိဖ်ကယောဂာမဖြစ်ဘွားခင်တော့မှအဲ့ဒီမှာတဲနေတဲ့တွေ့ရတဲ့ငယ်ချင်းတွေကိုရုတ်တရက်သတိရသွားခဲ့ပါတယ်သူတို့အနေနဲ့ရှိနိုင်သေးတာကြောင့်ကာလိုလိုင်းစတိဖ်နဲ့ဆန်နီတို့ကတွားကြည့်ဖို့စုံဖြတ်ပြီးတော့လီကိုစောင့်ကြည့်ဖို့အတွက်ဂျိုးကိုထားခဲ့ပါလေ မတော်ခင်မှာကလုလိုင်းကနာနာရက်အတွင်းသူတို့ပြန်လာဘူးဆိုတော့နောက်ထဲနိုင်ဝဲစောင့်ဖို့ညွန်ကြားခဲ့ပါတယ်အဲ့ဒီနောက်3လရောက်တော့ဟိုတယ်အထည်ဝင်ခဲ့ကြပါတယ်သူတို့ကအစတော့ဓာလိကစီးဖို့စုံဖြတ်ပေးပေမဲ့ရုတ်တရက်စွန်ပြီးထွက်လာမှကိုဆွေးနေကြပါတယ်လုံချုံရဲ့အတွက်သူတို့ကလည်း၄ကထိကနေပဲတက်သွားခဲ့ကြပါတယ်တတ်မှတ်ထားတဲ့အလွာကိုရောက်တဲ့အခါမှာတော့စတိဖ်ကသ ूत တငယ်ရှင်းဒီအခန်းကိုစတင်ရှာဖွေပါတယ်မထင်မှတ်ထားပဲနဲ့စွန်ပြီးတကောင်ဟာဈေးကြမှာရုတ်တရက်ပေါ်လာခဲ့ပါပြီပူဆိုးတာကြတော့ဈေးကြရဲ့တဖက်စွန်းကနေစွန်ပြီးအုပ်စုလိုက်ကြီးပေါ်လာခဲ့တာပါ တို့ယတာအစောတက်ပြီလို့ထင်လိုက်ကြပေမဲ့အနည်းအနာကအခန်းတစ်ခုကနေလူတယောက်ရုတ်တရက်ထွက်ပေါ်လာပါရင်းသူကစတိပြတငယ်ချင်းဖြစ်နေခဲ့ပါပြီး၃ယောက်သားအခန်းထဲချက်ချင်းပြေးဝင်လိုက်ကြပြီးတော့သူရတငယ်ချင်းအတက်ရှင်တွေတိလို့စတိကသူ့ကိုဖယ်ထားလိုက်ပါရင်းဒါပေမဲ့စွန်ပြီးဝင်ဟာထွက်တော်တဲ့ပုံမရပဲနဲ့သူတို့ကအခန်းထဲမှာပိတ်မိနေကြပါပြီဒီအချိန်မှာပဲသူတို့မတိလိုက်ဘဲနဲ့မျက်နှာတစ်ပြင်းလုံးမှတွေးွေပြနေခဲ့တဲ့ကြိုးက သူမဘာသာပြေးရှင်းဖို့အတွက်ဟိုတယ်ထဲဝင်ပြီးတော့ရေချိုးဖို့ဆုံးဖြတ်ပါလိုက်မှာကြခင်မှာပဲသူမကအခန်းတစ်ခုထဲဝင်ပြီးကရင်ပေါ်တက်တောက်တက်တာလဲနေလိုက်ပါလေဒါဟာခစ်ပြက်တဲ့ကရှားပါးစင်ခတ်နိုင်တာတစ်ခုဖြစ်ပေမဲ့အောက်ကဆွန်မီဝေကတော့ဒီလိုမျိုးမမြင်ခဲ့ကြပါဘူးအဲ့ဒါနဲ့ပဲခုကိုရမယ်ကျိုးကလည်းပြန်လာခဲ့ရပါလေသူမဟာဆွန်မီဝေကိုလဲကွက်အတုံးပြုတ်ပြီးတော့လဲစားခဲ့ပါလေဒီအချင်းအခန်းထဲမှာရှိတဲ့လူတွေကလည်းအောက်ထပ်ကြမ်းပြင်ကိုဖောက်ပြီးတော့ထွက်ပြေးဖို့နီးလမ်းကိုတွေးတောနေကြပါလေ ဒါပေမဲ့ရော့ပ်ကဒုတိယနောက်ပြောင်မှုကြောင့်ခေါမိုးပေါ်မှာကြိုးတုတ်ခန့်ထားရတဲ့နောက်ထပ်တငယ်ရှင်ရှိနေသေးတဲ့အကြောင်းပြောလိုက်တဲ့အခါမှာတော့ကာလိုလိုင်းကလည်းဆွံ့အတွားခဲ့ပြီးဘျူဟာပြောင်းကအပေါ်ထပ်ချမ်းပြင်းကိုဖောက်ပွအတွက်ပြောပါလေ။အနိုင်ငယ်စုံစမ်းအားထုတ်ပြီးတဲ့နောက်ချမ်းပြင်းကိုအောင်မြဆွာဖျက်ချော်သွားနိုင်ခဲ့ပါပြီ။သူတို့ဓာတ်လီကားရဲ့ခေါမိုးပေါ်တက်ဖောက်အတွက်စီစဉ်ခဲ့ပေမဲ့အထဲမှဆိုတော့အစုံမိကြောင်ကိုတွစ်လဲရပါလိ။ဒီလိုကြိမ်မှဆိုရင်ကာလိုလိုင်းကသူမရဲ့ငညာခေါမိုးကိုထတ်ပြီးပြသပါလိ။ အဲ့ဒီလိုနဲ့စွန်ပြီးကအမေဆွာဖေရှားနိုင်ခဲ့ပြီးဂျိုးကပတ္ထမထက်ကဓာတ်လီကားစီကိုရောက်လာကစွန်ပြီးနဲ့တွေ့လိမ့်မယ်ဆိုတော့သူမတိထားပါဘူးသူ့ရဲ့အနောက်ကစွန်ပြီးအော့ဆူလိုက်ကိုတွေးရတဲ့အခါမှာဂျိုးကလည်းထွက်ပြေးလိုက်ရပါတယ် ဒီအခြေအကလိုလိုင်းတို့အဖွဲ့ကခေါင်မိုးပေါ်ကိုရောက်နေပြီးတော့ကြိုးရှိခံထားရတဲ့သူရတဲ့ငယ်ချင်းကိုတွေးလှရပါလေကံကောင်းပြီးတော့သူ့အန်ဒီရမရှိပါဘူးရော့ပါသူ့ကိုကျိုးပြေးပြီးဖို့အတွက်အများဆုံးတက်သွားရပါလေဒါပေမဲ့ဒီအခြေမှာအကတမားစွန်ပြီးကတခါပေါက်ကနေရုတ်တရက်ဝင်လာပါလေသူမရဲ့ပြင်မကတော့ရှင်းလင်းပြီးမင်းညာကသူ့မကိုမုတ်ဖို့မှပေးတဲ့အတွက်စတိပြအနောက်ကိုလိုက်ပြီးတော့ခြိုက်ပါရင်စတိကအန်ဒီရရှိနေတာကိုမြင်ပြီးတခြားလူတွေကပြေးတော့ကစွန်ပြီးကိုအိမ်ခေါင်မိုးပေါ်ကနေပြည့်ချပြပါလေဒီအခြေစွန်ပြီးဝေကိုအဝေးစီပို့နိုင်တဲ့ကျိုးက ကြောက်ကြလာတဲ့စွန်ပီးစီကတွွေွေဆင့်သွားပြန်ပါတယ်သူတို့အဖွဲ့ကလေးအပေါ်ပြန်ခန့်ဒီမှာစွန်ပီးအုပ်စုလူစုကခေါမိုးပေါ်ရောက်လာပါတယ်စိတ်ပြက်နေတော့မှပဲကာလိုလိုင်းကအမြင့်အထက်ခုန်ချဖို့ကြံလိုက်ပြီးဂျိုးကိုလည်းလေးကိုအဝေးစီွှေ့ပေးဖို့အတွက်လမ်းအော်ပြောပါတယ် ကြိုးကလေးချက်ချင်းပဲဆက်နိုးပါလေဒါပေမဲ့လေကား2.5မီတာအကွာကိုမောင်ထွက်သွားတဲ့အချိန်မှာတော့ downlight လေကားတစ်ခုကိုရှာတွေ့ခဲ့ပါလေအဲ့ဒါနဲ့ပဲမြင်းကြီးထပ်ကိုဆင်းဖို့အတွက်လေကားကိုတုံးလိုက်ကြပါလေဒါပေမဲ့ rope နဲ့တခြားသင်ငယ်ချင်းတယောက်ကလေပေါ်တက်ဖို့အစီအစဉ်ရှိပါဘူးမကြောင်လေစွင်တော့ကဘာပြက်ရှင်းမှာမောင်ပြီးပြည်တာကပညာရှိတို့ရဲ့ရွေးရှယ်မှုလို့သူတို့ကယူဆတာကြောင့်ဖြစ်ပါလေကဘာကြီးရဲ့အဆုံးမှစတော့လူလေးယောက်ကအနည်းယောက်လေကြီးကိုမောင်ပြီးရှင်းတန်းဖို့အတွက်လမ်းတက်ကိုစတင်ခဲ့ကြပါလေကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ